ဘုန်းဘုန်းတို့ဒီနေ့မန္တလေးမှာဒါဘုန်းဘုန်းတို့ပြည်သူတွေတည်ပြီးတဲ့အတိုင်းပဲအရာကိုအထိနာခဲ့တယ်။ PDF ဒီနေထိုင်တဲ့ဘုန်းဘုန်းတို့လမ်း131ကတိုက်ကိုဒလန်နေရဲ့တည်င်းပေးမှုကြောင့်ဘုန်းဘုန်းတို့စစ်ကောင်စီကဝိုင်းခဲ့တယ်ပေါ့။အဲလိုဝိုင်းတဲ့အချိန်မှာဘုန်းဘုန်းတို့ဇန်နဝါရီဝိုင်းတဲ့အချိန်မှာအဲ့ဒီစစ်ကောင်စီရဲ့တပ်တွေနဲ့မန္တလေးက PDF တွေနဲ့တိုက်ပွဲတွေအကြီးအကျယ်ဖြစ်ကြတယ်ပေါ့ PDF ကခလေးတွေကလည်းပဲစစ်ကောင်စီဖမ်းတာကိုဘုံဘုံတို့ခုခံကာကွယ်ကြတယ်အဲ့လိုခုခံကာကွယ်ရင်းနဲ့ပဲဘုံဘုံတို့ဇန်နဝါရီ8နင်းဆိုတဲ့ဒီ Facebook အကောင့်ကသူ့ရဲ့နေအိမ်ကနေပြီးတော့မှဘုံဘုံတို့ PDF ရှိတဲ့တိုက်ကိုဓာတ်ပုံရိုက်ပြီးတော့ဖိဘုံမှာတင်ခဲ့တယ်ပေါ့အဲ့ဒီဓာတ်ပုံတစ်ပုံရောက်ပဲဘုံဘုံတို့စစ်ကောင်စီဘက်ကနေပြီးတော့နေရာအတိအကျတိသွားတယ် location အတိအကျတိသွားတယ်ပေါ့အဲ့လို location အတိအကျတိပြီးတော့မှဘုံဘုံတို့ဒလန်နေရဲ့ကျေးဇူးနဲ့အဲ့ဒီ PDF နေထိုင်တဲ့တိုက်ကိုဖမ်းမိသွားတယ်ဘုံတို့ PDF နှစ်ယောက်ကြရတယ်ပြည်သူ2ယောက်တည်တဲ့6ယောက်ဖမ်းဆီးခံရတယ်လို့ဒါတရင်နေတော့ထွက်နေတယ်ပေါ့နော်ဘုန်းတို့ဖမ်းဆီးခံလိုက်ရတဲ့ PDF တွေကလည်းပဲမချောင်ပါဘူး PDF တယောက်မိပြီဆိုတော့ဒါကျင်းဒီပေါ့မသိမရှင်းကိုသူတို့ရိုက်နဲ့အကြမ်းဖက်မှာတော့သိကြတယ်ပေါ့ဒါကြောင့်ဘုန်းတို့ PDF တွေအနေနဲ့တတိထားရမှာကအဓိကဒလန်နေဒလန်နေကိုတတိထားမယ်ဘုံဘုံတို့ပြည်သူတွေကလည်းသူတက်ငါပေါ်ပူလာဖြစ်ခြင်းနဲ့စိတ်ဆယ်လီဖြစ်ခြင်းနဲ့စိတ်တွေကိုအတတ်နိုင်ဆုံးရှောင်ကြဉ်ရမယ်ဘုံဘုံတို့တိုက်ပွဲဖြစ်တဲ့အချိန်မှာအကောင်းဆုံးကပုံနေမတင်တာအကောင်းဆုံးပဲဟိုစစ်ကောင်စီရဲ့လူတွေလည်းဖြစ်ခြင်းဖြစ်မယ် PDF ကလူတွေလည်းဖြစ်ခြင်းဖြစ်မယ်ဘုံဘုံတို့တိုက်ပွဲဖြစ်နေတဲ့အချိန်ပုံမတင်တာအကောင်းဆုံးပဲပြီးတော့သတင်းမီဒီယာတွေကလည်းပဲတိုက်ပွဲဖြစ်နေတဲ့အချိန်မှာအင်တာမပြူးတာအကောင်းဆုံးပဲဒီကနေ့မန္တလေးရဲ့အမှားကနှစ်ခုပေါ့နော်တစ်ခုကပြည်သူတယောက်ကဓာတ်ပုံတစ်ပုံကိုရိုက်တင်လိုက်တယ်အဲ့ဒီပုံကြောင့် location အတိအကျရသွားတယ်တစ်ခုကဖမုံတို့ဒီအင်တာဗျူးတာပေါ့နော်အင်တာဗျူးတာပေါ့ဒါကြောင့်ဘုဘတို့ပြည်သူတွေကတိုက်ပွဲဖြစ်တဲ့အချိန်မှာအင်တာဗျူးတာတို့ဓာတ်ပုံတွေကိုတွေ့ကြရရှောက်ရိုက်ပြီးတော့မှသူထက်ကအလူရဲ့ပေါ်ပူလာဖြစ်ခြင်းလို့ဆယ်လီဖြစ်ခြင်းလို့တင်ကြတာတို့ဆိုတာဒါဘုဘတို့တွေ့နေရတာလူတွေကနောက်ဆုံးများဟိုပေါက်ပန်း40လမ်းပေါ်မှာရံဖြစ်ခွေးချင်းပူးတာတော့မှရိုက်တင်နေကြတာအဲ့ဒါတွေကမကောင်းဘူးအဲ့ဒီလိုစိတ်တွေကိုဘုဘတို့အတတ်နိုင်ဆုံးကိုရမကောင်းတဲ့အမှုချင်းတွေကိုဖျောက်ပစ်ဖို့တို့ဒါလူတိုင်းပဲပေါ့နော်ဘုံဘုံတို့သင်ကန်းစာယူရအခုချိန်ဒီဘုံဘုံတို့ပြည်သူတွေကသင်ကန်းစာမရသေးဘူးကြုံပြော်တော့ကလည်းပဲဘုံဘုံတို့လူတွေသေးလိုက်တာပဲကင်းမရွာလည်းပဲမီးလောင်ပြကြတာပဲမင်းတက်ရွာလည်းပဲဒုက္ခရောက်ခဲ့တာပဲကြရားလည်းဒုက္ခရောက်တာပဲဘလောက်ပဲဒုက္ခရောက်ရောက်ဘုံဘုံတို့ပြည်သူတွေကသင်ကန်းစာကိုယူလို့ကိုမပြီးဘူးဒီကနေ့ဘောဘောတို့ပြည်သူတွေကိုဗာပြန်ပြောရပါလို့ဆိုရင်စကားလေးတစ်ခုပြန်ပြောရပါ UN တို့ R2B တို့ကိုအသာထားပြည်သူတွေဘယ်တော့သင်ကန်းစာယူရသင်ကန်းစာယူနိုင်မှာလဲပြည်သူတွေဘယ်တော့သင်ကန်းစာယူလို့ပြီးမှာလဲပြည်သူတွေသင်ကန်းစာရဖို့လူတွေဘလောက်သေးပေးရမှာလဲအဲ့ဒီမေးခွန်းပြန်မေးရမလို့ဖြစ်နေပြည်သူတွေသင်ကန်းစာရဖို့အတွက်ဘုံဘုံတို့ PDF တွေဘယ်လောက်သေးပေးရမလဲပြည်သူတွေသင်ကန်းစာရဖို့အတွက်ပြည်သူတွေဘယ်လောက်ဒုက္ခရောက်ပေးရမလဲဒါကြောင့်ဘုံဘုံတို့ပြည်သူအချင်းချင်းအားပဲဒုက္ခပြန်ပေးနေကြတာဒါကြောင့်ဘုံဘုံတို့ပြည်သူအချင်းချင်းသင်ကန်းစာရဖို့ PDF တွေဘယ်လောက်သေးပေးရမလဲဘယ်လောက်အဖမ်းခံရမလဲပြည်သူတွေသင်ကန်းစာရဖို့အတွက်ပြည်သူဘယ်လောက်က
ထပ်ပြီးသေပေးနေရမှာလေအဲ့ဒီမိကုန်းนี่ပြန်မေးရမလို့ဖြစ်နေဘုံဘုံတို့ဟုတ်ရင်တော့ကပြည်သူတွေကမေးခဲ့ကြတယ်လေ UN လာဖို့အတွက်ပြည်သူတွေဘယ်လောက်သေပေးရမလဲအာဒူဘီလာဖို့အတွက်ပြည်သူတွေဘယ်လောက်သေပေးရမလဲအခုလည်းပဲဘုံဘုံတို့ပြည်သူတွေသင်ခန်းစာရဖို့အတွက် PDF တွေဘယ်နှစ်ယောက်သေပေးရမှာလဲအခုချိန်ကြီးကိုသင်္ကန်းစာယူလို့မပြီးသေးဘူးဘုံဘုံတို့ပြည်သူတွေသင်္ကန်းစာရဖို့အတွက်နောက်ထပ်ပြည်သူတွေဘလောက်ဒုက္ခရောက်ပြီးဘလောက်သေပေးရအောင်မလဲအဲ့ဒီလိုပြန်မေးရမလို့ဖြစ်နေဘုံဘုံတို့ပြည်သူတွေမေးခဲ့တဲ့မေးခွန်းကိုပြည်သူတွေကိုပြန်မေးရမလို့ဖြစ်နေဘုံဘုံတို့ပြည်သူတွေကဘလောက်ပဲဒုက္ခရောက်ရောက်ငါနဲ့မဆိုင်ပါဘူးကွာငါမိသားစုဖြစ်တယ်မဟုတ်ပါဘူးကွာဆိုပြီးသင်္ကန်းစာယူလို့ကိုမပြီးနိုင်ဘူးအခုချိန်ဒီကိုသင်္ကန်းစာမရသေးဘူးအာအင်တာဗျူးရမယ်ဆိုကိုကိုကိုသတင်းမီဒီယာကလာမေးပြီဆိုရင်အင်တာဗျူးရမယ်ဆိုရင်ပြောလို့ဟုတ်မဟုတ်အကုန်လျှောက်ပြောတာပဲပြီးတော့ကိုကိုအိမ်ဘေးနားမှာစစ်ဖြစ်ပြီးစစ်သားတွေရောက်ရခတ်နေပြီဆိုမှလိုင်းလွှင့်တဲ့လူကလွှင့်ဟာဓာတ်ပုံရိုက်တဲ့လူကရိုက်ဘာရီမှန်းကိုမသိဘူးသူထက်ကဆယ်လီဖြစ်ကျင်ကြတာနေရတနေရမှာအကြီးအကျယ်ပြဿနာတက်ပြီဆိုရင်သူထက်ကအလူရဲ့ဗီဒီယိုတွေရိုက်ကြတယ်ဓာတ်ပုံတွေရိုက်ကြတယ်များသောအားဖြင့်တိုက်ပွဲဖြစ်တဲ့အချိန်မှာအဲ့ဒီလိုမနက်ကလိုမန္တလေးမှာပဋိပက္ခဖြစ်တဲ့အချိန်မှာဓာတ်ပုံပဲဖြစ်ဖြစ်ဗီဒီယိုပဲဖြစ်ဖြစ်ရိုက်တာမကောင်းဘူးပြတော့ဖုံဖုံတို့သတင်းမီဒီယာတွေကလည်းပဲပြည်သူဘက်ကရှိပါတယ်ဒါပေမဲ့အချိန်ကာလတစ်ခုဆိုတာရှိတယ်ဖုံဖုံတို့ပြောတဲ့နဲ့ဇာကမပြောတဲ့နဲ့ဇာကထုတ်ပြတဲ့နဲ့အချိန်မထုတ်ပြတဲ့နဲ့အချိန်ဆိုတဲ့အချိန်ကာလတစ်ခုရှိတယ်ဒါတွေကိုလည်းဖုံဖုံတို့သတင်းမီဒီယာတွေကသင်ခန်းစာယူရမယ်သတင်းမီဒီယာတွေကတော့ကောင်းစေခြင်းလို့အခုဖြစ်နေတဲ့ပဋိပက္ခတွေကိုပြည်သူတွေသိစေခြင်းလို့အင်တာတွေဗျူးတယ်ပုံတွေတင်တယ်မှန်တယ်ဒါပေမဲ့တစ်ဖက်မှာတော့ PDF တွေအရန်ဒုက္ခရောက်သွားတယ်။အဲကြောင့်ဖုံဖုံတို့ပြည်သူနဲ့သတင်းမီဒီယာတွေကဒါတွေကိုသင်္ကန်းစာယူဖို့လိုတယ်။ပြည်သူတွေနဲ့သတင်းမီဒီယာတွေသင်္ကန်းစာရဖို့နောက်ထပ် PDF တွေဘလောက်သေပေးရအောင်မလဲဆိုတဲ့မေးခွန်းကိုဖုံဖုံတို့ပြန်ပြီးကျင်းသိပေါ့မေးကုန်မေးရတော့မယ်အချိန်တွေတခုကိုရောက်လာဒါကြောင့်ဖို့လို့ပြည်သူတွေတတိထားပါဒါလေးတွေကိုတတိထားပါတတိထားစေချင်တယ်နော်နောက်ဖို့တို့ဟိုအရင်နေ့ကဖုံဖုံပြောခဲ့တယ် PDF နဲ့ပတ်သက်တဲ့ live တစ်ခုကိုဖုံဖုံပြောခဲ့တယ်အဲ့ဒီ live မှာဖုံဖုံဗာပြောခဲ့လဲဆိုရင်ဖုံဖုံတို့ PDF ဒီမှာစစ်အသုံးစရိတ်မွေးမရှိဘူးအဲ့လိုမရှိတဲ့အတွက်ကြောင့်ဖုံဖုံတို့မှာနှွေဦးတော်လည်ကြီးကကြန့်ကြာနေတာတို့လှုပ်ရှားတာတို့အရန်နှိမ့်ကွေးတယ်ပေါ့နော်အရန်နှိမ့်ကွေးတယ်ဒါပေမဲ့ဖုံဖုံတို့မှာအရာအားလုံးကစိတ်သက်ကြရစရာမဟုတ်ဘူးသူကမေးခွန်းရှိရင်အဖြေရှိတယ်အဖြေရှိရင်လုပ်လို့ရတယ်အရာအားလုံးကဖုံဖုံတို့ဘယ်မေးခွန်းမှုကိုမစိုးအဖြေကရှိပြီးသားအဖြေကိုရှာရမယ်အဖြေရှာနိုင်ရမယ်ဖုံဖုံတို့ပြည်သူတွေကစိတ်သက်ကြရတယ်လည်းအကြောင်းမရှိဘူးအမြဲတမ်းကိုတွေးခေါ်နေရမယ်အမြဲတမ်းကိုအဖြစ်မှန်တစ်ခုရအောင်အဖြေရှာနိုင်ရမယ်ဖုံဖုံအဲ့ဒီနေ့ကပြောခဲ့တာဖုံဖုံတို့ပြည်သူတွေမှာစစ်အသုံးစရိတ်မရှိဘူး။အန်ဂျီဆိုရကလည်းစစ်အသုံးစရိတ်ကိုစပုတ်မလုပ်နိုင်ဘူး။အဲ့ဒီအတွက်ကြောင့်ဖုံဖုံတို့ PDF တွေ EAO တွေမှာမြို့သိမ်းတိုက်ပွဲတွေဆင်နွှဲဖို့အရန်ကြံ့ကြတယ်။စစ်အသုံးစရိတ်မရှိဘူး။ဒါပေမဲ့ဖုံဖုံတို့မှာအဖြေရှိတယ်။အဲ့ဒီအဖြေကဘာလဲဆိုရင်ဖုံဖုံတို့ပျောက်ကြားစနစ်ပျောက်ကြားစနစ်မှာကလူလဲအဲ့ဒီလောက်မလိုဘူးပြီးတော့စစ်အသုံးစရိတ်လဲအဲ့ဒီလောက်ကြီးကုန်ကြမနေဘူး
ပြီးတော့အဲ့ဒီပျောက်ကြားစနစ်ရဲ့ထိရောက်မှုဟာစစ်တပ်ရဲ့အပေါင်းပါတွေကိုတွင်းပြတ်မတက်ဖုံဖုံတို့ယူသွတ်သွားစေတယ်။ဒါကြောင့်ပျောက်ကြားစနစ်ကိုဖုံဖုံတို့ကျင့်သုံးဖို့လိုတယ်။ဖုံဖုံတို့သူတို့နဲ့စစ်ကောင်စီနဲ့ထိတ်တိုက်ရင်ဆိုင်ပြစ်ခတ်ဖို့ဆိုတာဘယ်နည်းနဲ့မှမဖြစ်နိုင်ဘူး။စစ်ကောင်စီကအင်အားရှိတယ်၊လက်နက်ရှိတယ်။ပြီးတော့သူတို့မှာစစ်အသုံးစိတ်လုံးလုံးလောက်လောက်ရှိတယ်။သူတို့ကတရားဝင်မြန်မာနိုင်ငံရဲ့စီးပွားရေးတွေကိုဝင်ရောက်ဆွတ်ဖက်တယ်။သူတို့မှာပိုင်ဆိုင်မှုတွေအများကြီးရှိတယ်။ငွေကြေးဒဏ်တွေအများကြီးရှိတယ်။ပြီးတော့မြန်မာနိုင်ငံကတရားစာတတွေကိုနှစ်ပေါင်း80ကျော်ခိုးရောင်းလာတာ။အဲ့ဒီအတွက်ကြောင့်သူတို့ရဲ့စစ်တပ်မှာဖို့ဖို့တို့စစ်အသုံးစိတ်တွေရှိတင်ရှိတတ်တဲ့လက်နက်တွေခဲယမ်းတွေကပြည့်ပြည့်စုံစုံရှိကြတယ်။ပြည့်ပြည့်စုံစုံရှိကြတယ်။ဒါကြောင့်ဖဖို့တို့ပြည်သူတွေ PDF တွေကဒီစစ်ကောင်စီရဲ့တက်တည်နဲ့ထိတ်တန့်ရင်ဆိုင်မှုဘယ်နည်းနဲ့မှမဖြစ်နိုင်ဘူးဘယ်နည်းနဲ့မှမဖြစ်တတ်ဒါကြောင့်ဖဖို့တို့ကစစ်အသုံးစိတ်လဲတက်တာအောင်စစ်အသုံးစိတ်လဲတက်တာအောင်လူကုံလူလဲအများကြီးမသုံးမဲနဲ့စစ်ကောင်စီကိုအနိုင်ရအောင်ဘယ်လိုတက်ရမလဲဆိုဖဖို့တို့မှာနီးလန်းတစ်ခုပဲရှိတယ်အဲ့ဒီနီလန်းကပျောက်ကြားစနစ်ပျောက်ကြားစနစ်ကအကောင်းဆုံးပဲဖုံဖုံတို့ပြည်သူတွေတတိထားမိလားမသိဘူးဖုံဖုံတို့ဖေဗူအာရီလမတ်လဧပြီလအဲ့ဒီ3လလောက်ကပြည်သူတွေကအယံကိုခံရတာဖုံဖုံတို့ပပဆက်ဆက်ကိုခံရတာပြည်သူတွေကအကြမ်းဖက်ခံရတဲ့အသက်ပြတ်ခံရတယ်အဖုံဖုံတို့မေလာတို့ဂျွန်လာတို့ရောက်လာတဲ့အချိန်မှာတိုက်ပွဲရဲ့စစ်စင်ကြီးကပြောင်းသွားတယ်ဘလို့ပြောင်းသွားလဲဆိုရင်ပြည်သူကပြန်ပြီးတော့စစ်ကောင်စီကိုချိမ့်ချောက်လာနိုင်တယ်ဘလောက်ထိစစ်ကောင်စီဘက်ကသွေးပြက်လာလဲဆိုရင်ဖို့ဖို့တို့အခုကြန့်ဖို့ပါတီကလူကြီးတွေနေစီရတော့သူတို့မလုံခြုံတော့ဒါတွေပြည်သူတွေသတိထားမိလားမသိဒီကျမ်းဖို့ပါတီကလူကြီးတွေနော်ကျမ်းဖို့ပါတီကလူကြီးတွေသူတို့တွေနေစရာမရှိတော့မလုံခြုံတော့အခုသူတို့ကမဲအောင်လိုက်စစ်တပ်ကိုသူတို့ကိုအကာအကွယ်ပေးဖို့တောင်းဆိုလာကြတယ်အဲ့ဒါကိုကဖုံဖုံတို့ PDF တွေပြည်သူကတပ်ဖန်ပြန်ပြီးတော့ချင်းချောက်လာနိုင်တာပဲဖြစ်တယ်ပီရီယက်တွေကပြန်ပြီးချင်းချောက်လာနိုင်တာပဲသူတို့ကြောက်ကို